ကိုရဲ့ပေါ့ဆယ်လာပိုင်းစကိုရဲ့မနေ့9နာရီအဖွဲ့ဝဲကျင်းပခဲ့တယ်ကျွန်တော်တို့လူအမတ်တညာဝေးတော်မှာဝေးမှာကျွန်တော်တို့ဖိတ်ခေါ်ပေါ့နော်ဓာတ်ပုံဖိတ်ခေါ်ပြန်ဝဲကျင်းပခဲ့တဲ့အထက်ကကျွန်တော်တို့ဒီပထမဒုတိယတတိယရွေးချယ်ထားတဲ့ဆိုလို့ကြားခဲ့မှာအထင်ညာပေးတော့မှာဖြစ်ပါတယ်ဒီကျွန်တော်တို့လူလူအမတ်တညာဝေးတော်မှာဝေးမှာဒုမကွေးလို့ကောင်းတဲ့ပေးတော့ဓာတ်ပုံပြန်ဝဲဝင်နေဖိတ်ခေါ်ပြန်တော့မှာဒီပြိုင်ပွဲဝင်ပေါင်း90ရာနေပြီးတော့တယောက်ကို3ပုံလုံးနဲ့ပုံပေါင်း60ရောင်ရှင်းနေကြတာရှိပါတယ်